Lavashin, Molly Watani, Salabida, and Jamu Uzi Tanagani, Dizamala Sakoye, Tigrin and a Conanai, it's a top young like the ring with Jinaba machine. Tigrin Masano Jang, and I great time to Hajamaya, Bingla Billy or Down Mine, Lagani Sassalia, Shire, Iguitani, any other modia, she by Nurin, Piponi, Lippi Anne Jawon, low pressure area, ha, Saletti Shinibame. Couple Billy being Down Mine, Bingla Billy or Down Minurin, Tain to Renaby. ကပ်လီပင်လေပြင်းမြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လေတို့တွင်တိန်နှင်းငယ်မှတိန်အသင့်အတင့်ဖြစ်ချုံနေပါမယ်။ဒီကနေ့ညနေတီခမန်းစကားတော့မန္တလေးတိုင်းဒေသကြီးတနင်္လာနေ့တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့တွင်နေရာကွက်ကြားမိုးအနေငယ်ထိချုံရနိုင်ပါတယ်။ရှမ်းရယာနှုံ 60%ရှေ့ပြင်းမြေပြင်လေဟာတနင်္လာနေ့3:50မိနစ်မှမိုင်မှ80%အထိတက်ခတ်နိုင်ပါတယ်။ကြံ့မြမပင်လေပြင်တွင်လှိုင်းသင့်တင်ရှိပါမယ်။လှိုင်းမြမမြဝကျုံမမုတ္တမာခွေမွန်တနင်္လာနေ့ကံရုံးတဲ့တရှောင်းနယ်ကမ်းလှုပ်ပင်လေပြင်တို့တွင်ရှစ်ပေမှ10ပေကန်းနဲ့ရခိုင်ကံရုံးတဲ့တရှောင်းနယ်ကမ်းလှုပ်ပင်လေပြင်တို့တွင်၄ပေမှ9ပေကန်းရှိနိုင်ပါတယ်။ နောက်နေ့အတွက်ခမန်းချက်ကတော့မြမနိုင်ငံရှေ့ပိုင်းဒေသများတွင်ညအပူချိန်များအနည်းငယ်လျှော့နေနိုင်ပါတယ်။နေပြီးတော့ရှမ်းကုန်းမြို့မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်ဒီကနေ့ညနေတီခမန်းချက်ကတော့တိန်သင့်အထိဖြစ်ထုံးပါမယ်ရှင်။